သူနဟုဘခဲနေမိဝဲကညောကွယ်လေးလိုလားရေဒီယိုခရန်ဘဒုကနာချပိုခဲလက်သေးတခဲလက်သူကနဟုဘခဲနေမိဝဲစာထောက်လက်သူကကဟိနေစုကွီတဆူတကမောဝီလော်ခီတောက်ကော်ရီဟောက်ကောပူကုသေတဆောတလဲစာအိုဝဲဒီလဲတော့တနိဤခီတုခီစီလူခီတုခီစီယဒမလုန်နိကတောကုသေတလက်သူစာအိုဝဲဒီလဲခဲနေပက်စကလုတိကွာတော့တောက်ကော်ရီကုသေဆလာဝဲကလုခိုပဒုဆောဟဲဆိုဒီနေလားใช่คิดทุกคิดสิมีคิดสิแต่มาลุ้นนี่ปกติอัตเลตรีอัตราดีปกติได้ไงมันก็อยากได้เอาไว้ปัจจัยนั้นมันก็อยากพูดไปนี่คิดที่จะเป็นตีละมั้งคิดที่จะเลตรีจะมาลุ้นภาษาบาลูภาษาก็เป็นได้ละแต่ว่าไม่เลดีเลดีเลตนาคีนี่ปัจจัยปัจจัยนี่จะเป็นแค่เป็นนี่ปัจจัยที่เราเป็นเลตรีจะเป็นรูปแบบที่เราคิดที่นี่จะเป็นตีมั้งအဝဲဒေါ်လာကခန်မဒရာလတတ်ဘီဒီဘူပခုအဝဲချိုလာထော်စီလပါတော့ပတိကွေဝဲဒီနေအဝဲဘပတိဝဲလချိုတလော်ဒီနေဝရတာမေတိမလတ်မေငယ်ရအပူစီမဟုတ်နေရတူအဝဲဟိုခစ်ပြေဒီနေရရပတိဒါခေါ်လာအဝဲဟိုလာမစ်အရီယာဒီနေဇာညူရာတာပတိကူသောပခုဒီနေငယ်ဥပတိဒါသူစီကောဒါခစ်ပြေမဒီတားရတဲ့ကောက်ရခဲဝယ်လာပတဲလာသတို့ခေါနေဒီသာဝယ်အတကူတရဲအပေါကိုဒါဒီတလာအဆဒနီလက်ကဲကျတော့ဦးတော်ကလည်းကျူတော့လက်တာဒီတရလာဝယ်အုပ်ဟုတ်ဖို့ဒီနေ့ပေါကိုတော့တခါလို့ပြန်ဖတ်လို့ပြန်ဖတ်တပယဘဘတိကတိနေတာဆိုတဲ့နည်းကိုပြန်ခါမဆက်တာဆိုတဲ့နည်းကိုပြန်ခါဖို့ရတဲ့ကလေးကျိုးခေချော်လေးအဝဲတော်တော်ကြီးတာတင်းနေပါနေရဒေါ်လာပတိပါတင်းညာဒီလာတော့ကော်ရီဒီဝဒဒီဝဲတရတဲ့တော်ရီကျူတာလက်တရီတာအမလကရဒီအဝဲပွဲခခလမနော်ခုတန်နေကျူလာထော့တိဖဏေမော်ရဝဲဒီခီလကဘူတော်တဲ့ဒီဖခုနမအချို့ကလထော့ကျူတိဖဏမင်းကြီးကျူလာအော်ရတိဖဏမင်းကြီးမော်ရဝဲဒီခမယဘယူဘဘောရာတူဘရာဦးဒီလေမော်ရာဟောကဝလာတောက်ကရဲပတိဟောကဝပကောသောက်ခိပေမော်နပကောသောက်ခိပေဟောကရအဝဲတတိတရာဒီအဝဲစတဲလာတဘူတရဲတတိတရာစက်ပစက်ပနေဦးစီကောလာလေကောသာခိပေအပူနတော့ဒီနေရာသို့လည်းပြုပကောဒီပါကတော့ဒီကောရီပချီဗလန်ကျွတ်နနောဒီတပါယပဘောစီကောလာတာဒီတရာပကိုပါယစီကောလာတာကခါလောနာကျုကဖတ်တူမီတာကခါလောလေကဘောယူမီဒီပါကောပလတန်တရာမီဘူထောနိတာဒီပါပကိုကျွတ်ခိဒီပါဒီပူမောပါဒီပါတော့ဒီပူတာဒီပါဒီတာပါယပဘောဘဝစီကောဆိုပါယပဘောစီကောလာနာကျေရီကောကွာကလာကီလာတပါယပဘောကဲကဲရေတူမီထလာပကောရီဒီပါမလို့ချီတော့ကောတပါကဆင်းနေဝဲတာဒီပါဖို့ကိုနေပချီပါလာဒီလေဒီနေတော့ခဲဝဒီလေဒီနေဖို့ကိုနေကျူဒီသားရေပချီပါလာပိကဲဆဲဒီတော့တော့ပေါ်ချူမောဒီတက်တီတော့ကွာနော်အဲ့တော့တတိယရန်ကဲတော့ဒီပါစီကွေဆောကစားတော့ပချီပါလာတတိယရန်ကျိုးလဲပါတော့ဘဲကီခေါကလေးကြီးကျူပမာဝဲတာပကရတက်လေဒီလေကတဲလာတကကေထောကတဲတူစီတကကေထောပါပတဲမစီစီတခါနေရဒီတဲလာတဘယူဘာပေါ်ကပါနေတဘယူဘာပေါ်ဒီဝစီကလမ်မေမေမေရအဝဲတရလပီဟိနေတဆရကမခီရခီစီတဝီလော့ခီနမဒရာလတောကရဟောက်ဘပုနေချိုလာဟဲကီနူလာလခီစီဒီဖောလာနေဟဲအထောဝရဒရာမေဟဲအထောမျိုးနေဝဲလမီချိုဒီလေစီတဖလမရာဝတဲချန်နေပါကျမလေပကွာကတဲ့လေအဝဲစမစရစီမီစီကစတဲ့ကမောခီတုခီစီတဲ့ဝဲလခီဒီစေပကွာဒီပါနေအားတော်မအားတော်ချိရနေလေဘုကီပတိပါလာမစ်ကော်ထရီအရီယာဒီပါနေစတဲလာအရကေမီဝဲတာကော်ပီယောကွန်ဒိုချူစမကေခေါ်လာစမစရစီမီစူတက်ရမောဝဲလခီယာနေမစ်အရီယာချူဒီပါနေပကေနီလောကတဲ့ကိလိုနေဒီရောတကပါရေအဝဲပတဲလာအရန်တရနအတတပြပြကြည့်ပါလေဝဲတင်နေလောက်ကိုကောပနီလောက်တကြီးပတ်တတပြရလာပတကူကူတေပညာတဒီဘာကြီးဒီဝါချူချူလာကဲဝရာကူကီပေါ်ရကူတေပါရေဒီဒီကရာဂီလာကပကူတေချလာအချူနီမအခုနေအခုကလာကြလာခီတိုခီစစ်တာရတိလာခီတိုခီစင်ဘင်းနေတကြရေသူဟာထလပဟောကောဒီကာအမအတာပါ Supo, Tetranu, Anoy, Nandua, Tirikani,
อาตอตินีบาตินีก็มีเนเนกเตเตลามตินีเนี่ยก็เปเชออัตตอเนี่ยอาตอติโกคิดๆอยู่แล้วก็ตะลอแทจิสวะละตะกอทาติเยกูเอาไว้ตะพะกบานี่ว่าคิดๆกันมีละทะทุบานี่ว่าจะเพลสเนี่ยนี่ราดอลอะกานมานอนราคอมยอลตินญาวะละจูสิกอเฮอาทออุยมานอลตินีญายมีเกละปุกุนีดิมีเกนี่ကိုယ်တန်ဒရာကမြော်လေချူအာထော်ဒီဖောက်ခို့တော့လဒရာဒီတက်လက်တရီကုတီရကပါမဒရာတကောတကေတတာရာတိပဝေဒရာလေဒရာစစ်စီဘလာအဝဲတကောတကေတတာရာရဘဝဒီပတဲလာဦးအကိယကီမနာဒါထော်ဆဲလာအဝဲဒီမဆူဟိနေစစ်စစ်တကမော်လာကူရီစစ်စီဘလာတချေကောတိပါအာထော်နေလေချူတာပေါ်တာလောဒီခဏကေလူအာထော်စီကောလောလောဒီနေတလေချူတာတူထော်ဘောထော်တကပါစီကောအဝဲလူအားတော်စီကောလတင်းဒီပါတင်းနေနေပသပူမလကောရာဒါပကောရီကောဆာရလကတာပလကတာဒီပါရက်ခင်းနေကွာအဝဲချူတာပေါ်တာလောဆပ်ခဲမာဒီပါဒီဟိုလားမခလာဒီနေပေါ်လာမီမခလာတူတော်ဘောထမီတနကျေရီအဝဲတူလက်တမီတာလောက်ကလပ်စူပူဒီပါတော့ပဒီတော်လက်ချူဒီပါဘောပါဘန်နုခလနေစူပူဒီပါအားတော်ကနေကလူကအားတော်ကအဝဲတော်တဲ့ဒီပါဥစီကောတနနော်ဒီအဝဲအင်ဂျီတော်တော်ရလူပါတာချူတာစီတော်ဒီပါနေဥစီကောတော်ဒီမြတ်သူဒီတော်ဒီပါဒီတော်ရချူဖခုတော်လူပါအားတော်တရတရမီတော်ဘုကွာကိတဲ့တရတရမီစီကောအဝဲပလူပါအားတော်အကပါလူပါအားတော်စီကောတရတရမီဒီပါအကျေသောဖခုတော်ဘုပါရှိဝဲတာချူတာတရမီဒီပါတမလို့တော်ပချူဘုကောဒီပါအားတော်ဖခုတော်ဘုကမာတမလို့လို့နေသတ်သတ်ကလေးကိုဘာညူတယ်ဖြစ်တော့ပြောစီတော့တခေါက်ရခဲတော့ဒီနေရာသေးလားကလေးတတိကလေးတတိဒီကောနေပစ္စည်းကလေးတာဒီတရားဒီပါဘုရားဖို့ဘုရားတို့ကဟာစီတော့လားအဝဲတာကောရခဲလက်တတိတတိနေဦးစီကောတော့လေဒီကစီတော့လားဒီမူပါလားဒီကိုဘာဒီပါစီကနေတူပါမလက်ပွင့်နေတခေါက်ရခဲလားဘုရားမလက်ပွင့်နေရောဒီလိုကြိုးကြိုးတိရပါကဘာဝဲနေမူပါကောဒီနော်ရဲ့ဘုရားနေတူမနေရောအခေါ်ပါပါခေါ်လို့လည်းပစ္စည်းပူဒီပါနော်နံပါတ်အတော်တင်ကြီးကတင်နေအဝဲစစ်ပါတော့တော့ခဲဒီပါတဲ့ဝတ်ရီလားတပူတဲ့ဒီဒီပါလူထောတပါမပွင့်နေဒီဒီပါတဲ့လူဒီနေစီတော့တလည်းအတားရဖတ်တို့လည်းကိုယ်ပါမတော့ဘဟုတ်ဘောရစစ်ကလည်းသူအတော်တင်လို့အတော်ဒီထောကတာပဲဒီတော့သူပတဲလာဘူးဒီလစ်အရီယာသူဒီပါနေဒီကရကလည်းဒီစီတော့ဘဟုတ်ဘောလည်းထောတော့အဝဲတကပါနေလို့ဟုတ်ရဲ့ကြည့်တာမှတဒီပါရပုဂ္ဂိုလ်နဲ့တော့ကြာဖို့ဟုတ်တော့ကဲတော့ဒီတော့တကောတဲ့ခဲတလည်းတရတော့ကနေသိပြီမော်ဒေါ်လာကခဏမှာတော့ဝဲချူပိုတိတဖာနေဟာထောက်ဦးကျော်လအဝဲတလောက်ကလည်းတိကလကောက်ကလဒီနေအဝတောက်တော့ရလေတရတာဟာနေအောင်ပုဂ္ဂိုလ်ကတည်းကအဘူကီပစ်ချီဘလာအဝဲဘောယူဒီအခါလာတာဘူရောချူလောပတဲလာသူဖတ်တော့ဒီခါလာတာလောလဲကျုကရဘူးတတိယပါဖို့ကိုတော့ပစ်ချီဘလာကျုကမှုပါဒီပါကဘောယူဘောဦးတကဘာကျုဖို့ဒီပါဘတ်လီဘခူရနေတဲ့ဦးစီကလောတော့တကဘာတင်နေရဲ့ပစ်ချီဘစီကလောတဲ့နော်ဒီတဘယူဘောဖို့ကိုနေအဝဲလေဦးကတည်းကကျုစုပတဲလာကိုစနေနေတဲ့ကိုဒီဖန်နေဒီအိုမောစနေကဲသူကမှုကတည်းကလားအဝဲတဲ့တပယဘဘောဖို့ကိုတော့တလပိလခုပါဖို့ကိုတော့နေပစ္စုပ္ပန်ကြီးနေပစ္စုပ္ပအင်္ဂဒိယပစ္စလဘခွာစနတိနေပစ္စည်းကလည်းဒီကုလားအပယဘဘောရာအဟာလက်ခကြီးပြုစုတလာတာဝဖို့ကိုတနကြီးနေလက်ပစ္စုပ္ပကလက်ဝတိဒီကတခေါ်ရစ္စုပ္ပနော်နော်အတဆာလောချင်းနေပါတလအလဲဝပုံမှာကျွန်တော်လည်းအားရကြတဲ့ကိမနီပစ္စည်းပြလမအခုနေတပယဘဘောတွေကိုကျွန်တော်တည်းတောက်တာတွေတပယဘဘောကိုတနကိနေပစ္စည်းပဲကျဖို့မပါလေတပယဘဘောနဲ့ဒီဦးရောချက်ဖို့ရှင်ဒီခြေလာပိုလီတီဘန်တကဘဘူတင်းနေမိကလာတို့ဟိုနေတောက်တာမျိုးဒီလေဒီလေနကိအဝတိချက်ဖို့ရှင်ဒီလေပစ္စည်းကိုကိုနေပစ္စည်းပဲကိုဦးနေမနေမင်းမင်းကလလခိကတဲ့တရတော့တဲဒီပညာအတော်မြင့်ရဲ့တော့တရားထောလလခိကတဲ့အုံမီမီရတာအဲဒုတဲအတော်ဒီဝဒီလောက်ကိုဝဲဒီကဝဲလက်ကိုရီကိုသာဝဲကိုဝဲလက်လို့ဘူးတကယ်ကပမာဒပူလေအဝဲလို့ဘူးဘာခလာတက်ဘူးတိရပါဖို့ခေါ်ရဲအဝဲစစ်ချီပါလက်ပြေဖို့ကိုဒီပါရတာလို့တလင်းနေဝဲကကော့ပြေခခလာနေတဲတိလမအခုနေဒီလေဒီလေနေဆက်စံလာလာဝ
la akote majira dipane ore awe de dite kupeta kuwute atale trika khasinya leta khasinya kukuya bani pesen na sikola kola akote majira dipa awe de semas dite la takwa kuwute khasinya atale trika wama